ပခောက်ကူမြို့မှာ82နှစ်ပြည့်ပြည်ထောင်စုနှင့်အထိတ်အမှတ်လူထုစပိန်စီပွဲကျင်းပခဲ့ပါတယ်ဒီသတင်းကိုတော့ဦးမြင့်နိုင်ပေးပို့ထားပါတယ်ရှင်ဒီလူထုစပိန်စီပွဲမှာကျောင်းသားကျောင်းသူတွေအပါအဝင်စပိန်စီသူပေါင်း1000နီးပါးပါဝင်ခဲ့ကြပါတယ်ကျမရဲ့အတွက်အထောက်အကူဖြစ်စေဖို့အချင်းချင်းနားလည်စွာစည်းလုံးညီညွတ်ဖို့စတာတွေအပါအဝင်မျိုးဆက်သစ်တွေအနေနဲ့ဖုန်းကွန်ပျူတာစတဲ့ဂိမ်းကစားခြင်းတွေအစားကျမရင်းနဲ့ညီညွတ်တဲ့စပိန်စီချင်းကိုပုံမစိတ်ဝင်စားဖို့ရည်ရွယ်ကျင်းပခဲ့ကြတာပါစပိန်စီတဲ့လူတွေအားလုံးဒါကျမရင်းအတွက်ထောက်ပံ့နေပုံမအများကြီးရရှိစေရမယ်ပြီးတော့ဒီတယောက်နဲ့တယောက်အချင်းချင်းအပြန်အလှန်ဒီချက်ကင်ရင်းနှီးမှုတွေတော့နားလည်မှုတွေစီးလုံးညီညွတ်မှုတွေပုံမတိုးပွားလာစေရမယ်ပေါ့ဗျာပြီးတော့လည်းကျွန်တော်တို့ဒီနောင်လာမဲ့အနာကဲ့လူငယ်တွေအားလည်းဒီ TV တွေ game တွေကစားတွေမှာအချိန်မကုန်စီစီပဲနဲ့နော်ကျွန်တော်တို့ဒီကျမရဲ့အတွက်စပိန်စီရဲ့နေရာမှာပုံပုံပြီးမှစိတ်ဝင်စားမှုတွေများလာအဲ့တော့ကျွန်တော်ရည်ရွယ်ထားတာပေါ့ခေါကူမျိုးမှာဆောင်းရသည်ကျမရဲ့စပိန်စီပွဲစပိန်ပြိုင်ပွဲတွေအပြင်အခုလိုနေထူးနေမြတ်တွေမှာလည်းလူထုစပိန်စီပွဲတွေထဲသွင်းကျင်းပလာခဲ့ပါတယ်ဒါကြောင့်လူငယ်တွေအနေနဲ့စိတ်ဝင်စားမှုပိုလာတာတွေလည်းရှိပါတယ်ရင်းတော့တော့စီဗီဘာကူလို့စပိန်နေပေါင်းလာတဲ့အချိန်ထိထလာတဲ့အချိန်မှာစီးပြစ်တာပြိုင်ပွဲတွေလည်းစီးပါတယ်သူတို့ဖိတ်မှတ်ပွဲတွေဒီသူတို့ပုံကူမျိုးမှာလုပ်တဲ့ပွဲတွေဆိုစီးပြစ်ပါခွန်းနဲ့ဆက်တနည်းမြောက်ပြည်တော်စုနဲ့အထိတ်အမှတ်အဖြစ်ပခုတ်ကူမျိုးမှာကူလို့စပိန်စီးပွဲသားမကပခုတ်ကူကွန်ပျူတာတက္ကသိုလ်ကျောင်းသားတွေရဲ့တီထွင်မှုပခုတ်ကူနည်းပညာတက္ကသိုလ်ကျောင်းသားတွေရဲ့တီထွင်မှုတွေအပါအဝင်ပြပွဲပြိုင်ပွဲတွေလည်းကျင်းပခဲ့ကြပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ